ဒီမှာတော့ dynamic blog လေးဘယ်လိုလဲကိုဆိုတာဖန်တီးရမလဲဆိုတာကိုပြပေးသွားပါမယ်ပထမဆုံးအနေနဲ့ dynamic blog တစ်ခုလုပ်ဖို့ဆိုရင် blog တစ်ခုရှိရပါမယ်အဲတော့ပထမဆုံးအနေနဲ့ blog တစ်ခုစပြီးတော့ဖွဲ့ကြမယ်ဒီ blog ဖွဲ့မယ်ကိုကြိုက်တဲ့နာမည်လေးနဲ့ blog တစ်ခုလေးပေးလိုက်ပါမယ်ပြီးတော့ base point လေးကောက်မယ်ကိုဒီနောက် base point ထားချင်တာလေးဆိုတာထားပြီးတော့ select object ကလေးကိုမှတ်လိုက်မယ်မှတ်ပြီးသွားလို့ရှိရင် okay ပေးလိုက်လို့ရှိရင် blog ရိုး blog လေးတစ်ခုရသွားပါပြီရိုး blog ရသွားပြီဆိုလို့ရှိရင် blog တွေကိုဝင်လိုက်ပါဝင်လိုက်ပြီးသွားလို့ရှိရင်ဒီမှာဒီဘက်မှာလည်းပဲလက်ပေါ်တယ်လို့ဒီပေါ်မှာလည်း linear ဒီ point လေးပေါ်နေပြီမဲ့ဒီ linear လေးကိုရွေးပြီးတော့ဒီမှာကိုက base point နဲ့ထားမယ်ဆိုရင် base ကိုယူပြီးသွားရင် step point ကိုကလစ်နှိပ်ပြီးသွားရင် step ကနေပြီးတော့ကိုblog ရဲ့နောက်ဆုံးထိသွားကလစ်ချပြီးတော့ကိုကတစ်ခုလည်းထွက်ချင်တယ်လို့တစ်ခုယူလိုက်ပါယူပြီးသွားရင်ကိုကကြတော့ဒီဟာကို strap ဖြစ်ချင်တာဆိုတော့ strap ဥစားလေးကိုသုံးမယ် strap သုံးပြီးတော့ဒီ distance ဆိုတဲ့ဥစားလေးမှာကလစ်နှိပ်ပြီးသွားရင် end point လေးမှာကလစ်ပေးလိုက်ပြီးသွားရင်ကိုလုံးချင်တဲ့ strap အပိုင်းလေးကိုနေရာလေးပေးပြီးတော့နောက်ထပ် cross section လေးနဲ့ selection ပေးလိုက်ပြီးတော့ selection ပေးလိုက်ရင်တော့ဒီဟာကပြီးသွားပြီပေါ့နော်ဒါဆိုရင်ဒီမှာ test blog လေးနဲ့စမ်းကြည့်လို့ရှိရင်ကိုကဒီဟာကချိန်ချက်တယ်လို့ဒီတိုင်းလေးပဲလိုက်ပြီးတော့ချက်ပါမယ်ဒီမှာလည်း distance 1အနေနဲ့ဒီမှာရိုက်ထည့်လို့ရတယ်1800ကိုလိုချင်တဲ့ဥစ္စာလေးကိုလွယ်ကူလွယ်မှန်ဆိုတော့ရိုက်ပြီးတော့ထည့်လို့ရတယ်ဒီမှာနောက်တစ်ခုရှိတဲ့နောက်တစ်ခုကတော့ဒီ slide window တွေမှာကြတော့ဒီအလဲကောင်ကတကားရွက်ကတူတူထွက်ရမှာတူတူထွက်ရဖို့ဆိုရင်တူထွက်ရဖို့အတွက်လောက်ကြည့်ကြမယ်လောက်ကြည့်မယ်ဆိုလို့ရှိရင်ဒီ strap တစ်ခုပဲထပ်ခေါ်ပြီးသွားရင်ခုနကတော့ distance မှာပဲပေးထားတဲ့ base parameter ဟိုမှာပဲထပ်ပြီးတော့ select မှတ်ပြီး base point ကိုလည်းခုနနေရာမှာပဲထပ်ပြီးပြီးသွားလို့ရှိရင်ကလေးတစ်ချက်နှိပ်ပြီးသွားလို့ရှိရင်ဒီမှာကကြတော့ဒီဥစ္စာလေးကိုပဲ strap ဖြစ်ချင်တာဒီအပေါ်ကနေမပါခြင်းတော့ဒါလေးကိုပဲကွက်ပြီးတော့select မှတ်ပြီးတော့နောက်ဒီကို strap ဖြစ်ချင်တဲ့ဥစ္စာလေးကို select cross section နဲ့ select ထပ်မှတ်လို့ရှိရင် select ဝင်သွားလို့ရှိရင်ဒီမှာ enter တစ်ချက်ခောက်လို့ရှိရင်ဒီမှာသူကရလာဒါပေမဲ့ဒီလိုရလာပြီဆိုတော့ဒီမှာ test blog စမ်းကြည့်မယ်နော် test blog စမ်းကြည့်လိုက်မယ်စမ်းကြည့်လိုက်လို့ရှိရင်ဒီမှာထပ်လို့ရှိရင်ဒီဟာကကြတော့ဒီတစ်ခုပဲရှိလာပြီးတော့ဒီဘက်ကနေပြီးတော့ပုံမှန်တိုင်းမဖြစ်နေတော့ဒါကslide တော့မှဆိုမှားနေတဲ့ပုံစံဖြစ်နေတာပေါ့နော်အဲ့လိုလေးမဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တော့သူကဒီခုနကတော့ပေးထားတဲ့ဒီဟာကကြတော့1အနေနဲ့ထွက်တာဆိုတော့ဒါကြီးကိုပဲကြည့်ပေးသွားတာဒီလိုနှစ်ဖက်မျှမရှိဘူးအဲ့တော့ကြတော့ distance ကို5ပဲ5အနေနဲ့ပဲ0.5အနေနဲ့ပဲတဝက်စီထွက်ချင်တယ်ဆိုတော့0.ထားပြရမယ်အဲ့လိုထားဖို့ဆိုရင်goods property ကိုခေါ်ရင် control 1လေးနှိပ်လိုက်ပါနှိပ်လိုက်လို့ရှိရင် goods property ဆိုတော့ override ဆိုတဲ့ဒီမှာ distance မှာ0.1နေရာမှာ0.5ပေးလိုက်လို့ရှိရင်ပေးလိုက်ပြီးတော့ဒီမှာ test area လေးကို test floor လေးကိုစမ်းကြည့်ကြမယ်အဲ့တော့ကြာရင်ပေးလိုက်တဲ့ခါကျရင်ဘယ်လိုဖြစ်မလဲဆိုတာကြည့်ကြမယ်ထပ်ရှိရနှိပ်လိုက်တဲ့ခါကျရင်ညီတူမျှတူလေးဒီဘက်ညီတူမျှတူလေးထွက်သွားပြီလော်လေးကတော့ဖန်တီးတာတော့ဒီလောက်ပါပဲ